အခုကျွန်တော်ရောက်နေတဲ့နေရာလေးကကြတော့စီနာကပြစ်ဆောက်ထားတယ်ပေါ့နော်ကိုစီစရီနာကရင်38ပေါ့နော်ဒီကွန်ဒိုလေးအယောင်ပြခဲ့ဖြစ်ပါတယ်ဒီကိုစီစရီနာကရင်38ဒီကွန်ဒိုရဲ့ဒီကြိုက်တဲ့တွေကတော့ pet friendly ဖြစ်တဲ့အခန်းကြီးရတယ်နော်ပြီးတော့မှတီးတီးတက်တက်နေထိုင်ခြင်းတဲ့လူတွေအကြိုက်ဖြစ်မဲ့ပုံစံလေးရှိတာပေါ့သူကကြတော့စရီနာကင် data ဆိုလို့ရှိရင်ဒီဘန်ကောက်မှာဆိုလို့ရှိရင်သူကလုံချင်းအိမ်တွေရှိတဲ့နေရာနောက်ပြီးတော့ office tower တွေနဲ့နီးတဲ့ပတ်ဝန်းကျင်မှာရှိနေတဲ့ဟာမျိုးပေါ့နော်အဲဒါကြောင့်မို့လို့ကျွန်တော်ကဒီကွန်ဒိုလေးနဲ့လည်းပိတ်ဆက်ပေးချင်တာဖြစ်ပါတယ်နောက်ပြီးတော့ဒီမှာကဈေးလေးလည်းတက်တာတယ်ပေါ့နော်အထူးဖြင့်အနေဆုံးခန်းအချင်းဆုံးခန်း22 square meter လောက်ဆိုလို့ရှိရင်သူက 1.6 million ဘတ်လောက်စပြီးသုံးရုံနဲ့ရနိုင်တဲ့ဟာမျိုးဖြစ်နေတဲ့အတွက်မြန်မာတွေအကြိုက်တွေ့နိုင်တဲ့ပုံစံဖြစ်နေတာလည်းပါလာပေါ့ပြီးတော့ဒီမှာရှိတဲ့ kitchen ပေါ့နော်မီးဖို့ခန်းလေးတွေကတီးတက်လေးတွေဖြစ်တဲ့အတွက်မြန်မာကြိုက်ပုံပြီးဖြစ်ရတဲ့အကြောင်းတွေရှိပါတယ်ဒါကြောင့်ဒီကွန်ဒိုလေးမိတ်ဆက်ပေးစစ်ပါတယ်ခင်ဗျာအေးဆေးစိတ်ငြိမ်တဲ့ပတ်ဝန်းကျင်နဲ့နေခြင်းနဲ့ယထာဘူတာနဲ့လည်းမဝေးခြင်းဘူးအထက်မြင့်လည်းမကြိုက်ဘူးဝေးထားတဲ့ပတ်တသားမီမီလေးတွေနဲ့တူတူနေကြတာမျိုးဆိုရင်တော့ကိုစီစရီနာကရင်38ကွန်ဒိုကရွေးကိုရွေးချယ်ရမယ့်ကွန်ဒိုပါဈေးကလည်းဘတ်1.6တန်းကနေစတာမို့အတိုင်းထက်အလုံးကိုအဆင်ပြေနေတာပါဒီဈေးထဲမှာ furniture တွေအပြည့်အစုံနဲ့ပါဝင်ပြီးဖြစ်တာမို့တန်လွန်းတယ်လို့ပြောလို့ရပါတယ်ကိုစီစရီနာကရင်38ကွန်ဒိုကိုနှစ်ပေါင်း90ကျော်တက်တန်းနဲ့အတွေ့အကြုံရှိပြီးဖြစ်တဲ့စီနာ development အဖွဲ့ကတည်ဆောက်ထားတာပဲဖြစ်ပါတယ်။ရှစ်ထက်မြင့်အဆောက်အုံ3လုံးပါဝင်ပြီးတော့ AC စိတ်ငြိမ်တာကိုကြိုက်ပြီးပတ်မွေးခြင်းတဲ့သူတွေအတွက်တင့်တော်တဲ့ကွန်ဒိုအိမ်ယာဖြစ်ပါတယ်။အိမ်ခန်း900သာပါရှိပါတယ်။2020ဒုတိယ3လပတ်အတွင်းမှာပြီးစီးမဲ့ဂျိုပွိုက်ကွန်ဒိုဖြစ်ပါတယ်။ဂျိုပွိုက်ကွန်ဒိုဖြစ်တဲ့အတွက်ငွေပေးချေရမှာလည်းအချိန်တစ်ခုယူပြီး AACC ပေးချေနိုင်အောင်မှာဖြစ်ပါတယ်။မြန်မာချိတ်ဦးနုဧရိယာနဲ့မဝေးလာပဲနဲ့ယထာအစိမ်းလိုင်းနဲ့အဝါလိုင်းအတွင်းစိတ်ငြိမ်အေဂျင့်တဲ့ရက်ွက်တင်မှာရှိနေတဲ့ဂျိုပွိုင်ကွန်ဒိုအသစ်ဖြစ်ပါတယ်အထက်ထိန်ကွန်ဒိုဖြစ်လို့ခေရဲ့လိုအပ်ချက်နဲ့လည်းကိုက်ညီတယ်လို့ဆိုနိုင်ပါတယ်အဝါလိုင်းဘူရာကိုလမ်းလျှောက်လို့ရှိရင်15မိနစ်ခန့်နဲ့ရောက်နိုင်တယ်လို့ကွန်ဒိုကနေနိုင်ဝက်တခါ shutter bus လည်းပြေးဆွဲသေးတာမို့လို့အရန်အဆင်ပြေပါတယ်စိတ်ငြိမ်နေဆိုပေမဲ့ဦးနုလမ်းမကြီးနဲ့ကက်ရက်တီးရှိနေတာဖြစ်တဲ့အတွက်စားတောက်ဆိုင်များစွာခဏချင်းရောက်နိုင်ပါသေးတယ် shopping mall ကြီးတွေကလည်းစီနိုဘူရာကနေနှစ်ဘူရာစီယုံနဲ့ရောက်နိုင်တယ်လို့ပတူနန် central wall ကိုသွားမယ်ဆိုရင်အဝါလိုင်းကနေ airport railing ပြောင်းလို့နောက်ထပ်3ဘူရာစီယုံနဲ့အမြန်တကအမြန်ဆုံးရောက်နိုင်တဲ့အားသာချက်တွေရှိနေပါတယ်အရေးကြီးဆုံးကတော့ပတ်တသားမီမီလေးတွေရဲ့မိဘတွေအတွက် building C တစ်ခုလုံးတီးတန့်ရထားတာမို့လို့အရန်ကိုအဆင်ပြေလုံးတာပါ pet friendly building အပြင်လူနေတီးတန့် A နဲ့ B လည်းရှိသေးတာမို့လူနေတီးတန့်ရှာနေတဲ့သူတွေအတွက်လည်းအဆင်ပြေပါတယ်ဗျာကျမ်းမာရေးအတွက်အနည်းဆုံးဆေးရုံ3ခုအပါအဝင်ဆေးရုံများစွာကိုလည်းအလွယ်တကူသွားလာနိုင်ပါသေးတယ်ပညာရေးအတွက်က international school များစွာရှိနေပါတယ်။ဒါအပြင် Dusit Thani College နဲ့ Bangkok College of Tech တို့လို college တွေနဲ့လည်းနှီးပါသေးတယ်။သားသမီးပါလာမယ့်မိဘတွေအတွက်လည်း international school တွေနှီးတာအားသာချက်တစ်ခုဖြစ်ပါတယ်။ဈေးဝယ်ထွက်ဖို့အတွက်ကတော့ဒီဘက်ပိုင်းမှာ Central Wall လို့တင်စားကြတဲ့ Seacon Square ကြီးကနီးနီးလေးရှိနေတာတကယ်ရွှေပါ။နာမည်ကြီးညဈေး Train Night Market ကလည်းဒီနားမှာပဲရှိတာမို့လို့ဈေးဝယ်ကြိုက်သူတွေအတွက်တိတ်ကိုအဆင်ပြေလုံးတယ်လို့ပြောလို့ရပါတယ်။ဒါပြင်ဒီနေရာဟာရုံးတာဝါကြီးတွေနဲ့အနီးမှာတည်ရှိနေတာဖြစ်တဲ့အတွက်လည်းအငှားဈေးကွက်ကိုရင်းနှီးမြှုပ်နှံလိုတဲ့လူတွေစဉ်းစားဖို့ကောင်းတဲ့အချက်လေးဖြစ်ပါတယ်။ကိုစီစရီနာကရင်38မှာ facility တွေအများကြီးမပါဝင်ပေမဲ့နေထိုင်သူတွေအခြေခံကြလိုအပ်နိုင်ပါတယ်အကုန်လုံးဖြည့်ဆည်းပေးထားပါတယ်ခင်ဗျာအထူးခြားဆုံးကတော့ first aid room emergency room ပါဝင်လာတာဖြစ်ပါတယ်နောက်ထပ်ထူးခြားတာကတော့24နာရီဖွင့်ပေးထားမဲ့ fitness room နဲ့ co-working space တွေရှိနေတာပါပဲကိုအားတဲ့ချိန်စောစောနောက်ကျအားစားလုပ်ချင်တဲ့သူတွေအကြိုက်လေးဖြစ်ရတယ်လို့ကမ္ဘာရှိချမ်းနောက်ချမ်းအလုံးလုံးနေရတဲ့သူတွေညတွင်ချင်း meeting ခေါ်ခံရတဲ့အခါအိမ်မှာအတူရှိနေတဲ့သူတွေစိတ်မညစ်ရအောင်လို့တိတ်ကောင်းလုံးတဲ့အစီအစဉ်တွေလို့ပြောလို့ရပါတယ်pet friendly ကွန်ဒိုဖြစ်တဲ့အတွက်ပက်တသားမီမီလေးတွေအတွက်လည်း pet park pet paw cleaning station တွေလိုတီးသန့်အထူးလေးတွေလည်းပါရှိပါသေးတယ်။ရေကူးကန်လည်းပါဝင်သေးပြီးတော့မြေပေါ်ပန်းချံခေါင်းမိုးပေါ်ပန်းချံတွေလည်းရှိနေတဲ့အပြင်ကွန်ဒိုမှာအခြေခံလိုအပ်သမျှအားလုံးကို facility မှာပါဝင်လာမှာဖြစ်ပါတယ်။ကဲအိမ်ခန်းအမျိုးအစားနဲ့ဈေးနှုန်းလေးတွေကိုဆက်ကြည့်ကြည့်ပါဦးခင်ဗျာ။
ဒီကွန်ဒိုလေးနှစ်သက်လို့ငွေပေးချေတော့မယ်ဆိုလို့ရှိရင်တော့အရင်ဆုံးမှတ်ပုံတင်ချေဘတ်1000အရင်ပေးထားရုံပါပဲကျန်တာတော့14ရက်အတွင်းမှာ30ရာခိုင်နှုန်းစတင်ချပြီးကျန်တဲ့90ရာခိုင်နှုန်းကိုတော့အိမ်ကန်းအပ်တဲ့အချိန်2020ဒုတိယ3လပတ်ကြတော့မှပေးသွင်းရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဘန်ကောက်စင်တိုဟောက်စ်ကနေပြီးတော့ဒီကွန်ဒိုလေးကိုလည်းမိတ်ဆက်တင်ပြပေးလိုက်ပါတယ်နှစ်သက်သဘောကျတယ်ဆိုလို့ရှိရင်စစ်သွေးဝေယူနိုင်ပါတယ်ခင်ဗျာ